ဝက်ကလေးကကျွန်တော်တို့ online ကနေပြီးတော့အာပစ္စည်းတစ်ခုမှားထားပေးရပါတော့အဲ့ဒါကိုကျွန်တော်ဖောက်ပြမှာပေါ့နော်ပစ္စည်းကဘာမှန်းတော့မသိဘူးဒါမဲ့ဒီမှာပစ္စည်းရောက်လာပြီအများလို့ဟိုကနေမဖောက်ဘူးဗျဓာတ်နဲ့မဖောက်တော့တော့နေမဖောက်ဘူးလောက်ခတ်ရပြီအုတ်ထုတ်ပါဖြူရောင်းလေးဟောအဲဂျော်ဒန်အုတ်ထုတ်ဖြူရောင်းပါမိုက်ပါလေတစ်ခါလေးဆောင်းလိုက်ကွာလတီကြီးကရှယ်上来，嗯，上面蛋来，这都把我给你，上麦点，这都把，那为什么变这个？